အရင်နှီးဆုံးဖြစ်ခဲ့ဘူးသူတွေအနေနဲ့အကြောင်းကိစ္စတွေကြောင့်ခွဲခွာနေခဲ့ကြပါမယ်။မဖြစ်မနေအခြေအနေတစ်ခုမှာပြန်ဆုံဖြစ်ကြတဲ့အခါမှာအရင်ကမပြောပြခဲ့ပေနဲ့မျိုးသိမ့်ခဲ့ရတာတွေကိုစိတ်ရှင်းရှင်းနဲ့ပြောနိုင်ပါမလား။ဒီတစ်ခါ Prime Special ရုပ်ရှင်ကိုတော့ Music ကိုအခြေခံထားတဲ့ Drama ကားကောင်းလေးကိုရွေးချယ်ထားပါတယ်။ဇလန်လေးက Road Trip သွားတဲ့ပုံစံမျိုးလေးဖြစ်ပြီးတော့အဖိုးကြီးနှစ်ယောက်နဲ့အဖွားကြီးတစ်ယောက်တို့ရဲ့ငယ်ဘဝဆက်မြုပ်ပြန်ကြတဲ့အကြောင်းအရာတွေနဲ့အဖွားကြီးရဲ့တားကိုသွားတွေ့တဲ့ခီးစဉ်တစ်လျှောက်ပြောင်းဝမဲ့အရာတွေအကြောင်းကိုရိုက်ကူးထားတာပါ။ဒီကားကို review ထုတ်ဖို့ first time အနေနဲ့ကြည့်တဲ့အချိန်မှာတာမန်ဆက်ကားလေးတကားဒါမှမဟုတ်အသက်ကြီးသူတွေရဲ့ဘဝကိုစာနာဖို့လောက်ပဲထင်ခဲ့ပေမဲ့ Pichu ဆိုတဲ့ character ကြောင့်လုံးဝ short ရသွားခဲ့သလိုဇလန်းကိုပုံနှင်းဝင်သွားစေခဲ့ပါတယ်။ LGBT တွေရဲ့ဘဝမှာမဖြစ်နိုင်လို့မျိုးသိမ့်လိုက်ရတဲ့အခိုက်အတန့်တွေတော်တော်များများရှိမှာပါ။အဲ့ဒီခံစားချက်ကလည်း LGBT ဖြစ်နေလို့နှစ်ဆဖို့ပြင်မရပါတယ်။ဒီရုပ်ရှင်မှာ Pichu ဆိုတဲ့ character ကိုအဲ့ဒီခံစားချက်တွေအပြင်နှစ်ပေါင်းများစွာမျိုးသိမ့်လာတဲ့အဖိုးကြီးတယောက်ဖြစ်ပါတွဲမြင်ရမှာမလို့သင်သား LGBT တယောက်ဆိုလို့ရှိရင်တော့သူ့ရဲ့နာကျင်မှုတွေကိုကောင်းကောင်းခံစားမိပါပါ Drama Fight ဆွေဆွေမြည်မြည်လေးကို Soft ကြုပ်လေးနဲ့တကယ်ကိုရှင်နဲ့ထိစေမဲ့ရုပ်ရှင်သားတကားပါ Nomination သုံးဆုဝင်ခဲ့ပြီးတော့နှစ်ဆုပဲရခဲ့ပေမဲ့တစ်ချိန်မှာကျွန်တော်တို့ကြုံတွေ့ရမယ့်အသက်အရွယ်ကြီးသူတွေရဲ့အခြေအနေကိုအထင်သာမြင်သာစေခဲ့ပြီးတော့သူတို့ခံစားချက်တွေနဲ့အပြုအမူတချို့ကိုပြန်သတိပြုလာမိစေမဲ့ရုပ်ရှင်လည်းဖြစ်တာကြောင့်ကြည့်လို့တန်စေမဲ့ရုပ်ရှင်သားတကားပါ M-Pizza App aka Left the Dance Begin ဟာတနေ့အတွင်းမှာ IMDb 6.8 နဲ့ .1 သာ score ကျသွားခဲ့ပြီးတော့ကျွန်တော်ရဲ့ rating ကတော့ 7.5 ရရှိခဲ့ပါတယ်။ဒီရုပ်ရှင်ကို Telegram Channel တချို့နဲ့ဖသားပြန် website တွေကနေပြီးတော့ပြန်ရှာကြည့်လို့ရပါတယ်ဗျ။